ပြည်သူများခင်ဗျာမြန်မာနိုင်ငံရဲ့လွတ်လပ်ရေးဖာခင်မြန်မာနိုင်ငံသားမကတကဘာလုံးကလေးစားအကြရတဲ့ပုဂ္ဂိုလ်ကျွန်တော်တို့တွေချစ်မြတ်နိုးခဲ့ရတဲ့နိုင်ငံကောင်ဆောင်ဗိုလ်ချုပ်အောင်ဆန်းကိုမြန်မာပြည်သူများသိရှိပြီးဖြစ်ပါတယ်ဒီကနေ့ကတော့2014ခုနှစ်အောက်တိုဘာလ2ရက်နေ့ပဲဖြစ်ပါတယ်ဒီကနေ့ကျွန်တော်ရောက်ရှိနေတဲ့နေရာကတော့ပုစံတော်မြို့နယ်ရှန်ကုန်မြို့တမိကန်ကျမ်းမကျောင်းနိုင်ကိုရောက်ရှိနေတာပဲဖြစ်ပါတယ်ခင်ဗျာ2015ခုနှစ်ဖေဖော်ဝါရီ23မှာကြာရောက်မဲ့ဗိုလ်ချုပ်ရဲ့နှစ်တရာပြည့်မွေးနေ့ပွဲကိုဗိုလ်ချုပ်ရဲ့မွေးရစာတိဖြစ်တဲ့နမောက်မြို့မှာစီကားတိုက်မြင့်စွာကျင်းပမှာဖြစ်ပါတယ်။ဗိုလ်ချုပ်ရဲ့နှစ်တရာပြည့်မွေးနေ့ပွဲအတွက်စာနယ်ဇင်းများနဲ့မိတ်ဆက်ပွဲခမ်းနားကိုမြို့ရပြည်သူများသိရှိစေနိုင်ဖို့အတွက်ကျွန်တော်တို့ Sky နဲ့ Update ဖွဲ့သားတွေကရှိုက်ကူးတင်ဆက်ပေးကြပါတယ်ခင်ဗျာ။မြို့ရပြည်သူများခင်ဗျာမကွေးတိုင်းဒေသကြီးနမောက်မြို့မှာမွေးဖွားခဲ့တဲ့ကြီးမြတ်ကုံဆောင်နိုင်ငံတကာလွတ်လပ်ရေးပြည်သူ့ကမြို့သားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့နှစ်တရာပြည့်မွေးနေ့ကို2015ခုနှစ်ဖေဖော်ဝါရီလ23ရက်နေ့မှာဗိုလ်ချုပ်ရဲ့ဇာတိချက်မြုပ်မွေးရမည်ဖြစ်တဲ့နမောက်မြို့မှာတမိုင်းတွင်ကျဲစီမဲ့ကပီးမြတ်တိုင်စိုက်ထူရည်နဲ့ဗိုလ်ချုပ်ရဲ့ကုံမြို့နယ်ကုံကိုစောင့်စီမဲ့ရာပြည့်ပွဲတော်ကြီးကိုခန္ဓာတိုက်မြင့်စွာကျင်းပနိုင်ဖို့အတွက်နမောက်ဒေသနေသူနေသားများနဲ့ဗိုလ်ချုပ်ကိုချစ်မြတ်နိုးတဲ့ပြည်သူပြည်သားအလုံးကစူပေါင်းပြီးကျင်းပကြမယ်လို့သိရှိရပါတယ်ကျွန်တော်ဒီနေ့ရှင်းလင်းပွဲကတော့ကျွန်တော်တို့နမောက်မြို့နယ်မှာကျွန်တော်တို့တက်ဆိုင်နေမမောက်တာကျွန်တော်တို့ခါဝတ်တာကျွန်တော်တို့တိုင်းအစင်းနဲ့ဒီပြည့်ချက်ရပြီးကျွန်တော်တို့တွေကဒီနေ့ကစပြီးတော့နှစ်တရာပြည့်အခမ်းအနားအောင်မင်းမင်းခန္ဓာကျင်းပဖို့အတွက်စတင်ပြီးတော့လှုပ်ဆောင်နေပါပြီဆိုတဲ့အကြောင်းကိုကျွန်တော်တို့မီဒီယာလောကနဲ့ကျွန်တော်တို့ဗိုလ်ချုပ်ချစ်တဲ့ပြည်သူပြည်သားတွေအားလုံးကျွန်တော်တို့အားလုံးကိုကျွန်တော်တို့အတိပေးဆောင်ရွက်ခြင်းလုပ်ခဲ့ခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီဟာလေလုပ်ငန်းစဉ်ငါတော့အခမ်းအနားနဲ့ကျင်းပတာတော့ကျွန်တော်တို့တခုချင်းကျွန်တော်တို့တင်ပြရင်ကျွန်တော်ဖြောပြေးပြေးပြပါတယ်အထိမ့်မှကျွန်တော်တို့ကပီးကြောက်ဆိုင်တိုင်းကျွန်တော်တို့ဖွင့်မဲမှာပါပါတယ်ခင်ဗျာကျွန်တော်တို့ဒီကျွန်တော်တို့ဒီဟောပြောပွဲတွေပါပါတယ်ဆရာတော်ဖျားကြီးအထင်ကြီးရတော့ဒီလူဆရာတော်ဖျားကြီးပြောစင်စံနေပြတို့အဲသူတို့ဟောကြားပေးပါမယ်နောက်ကျွန်တော်တို့ဒီတခြားကတော့ကျွန်တော်တို့ဒီဘုရုပ်ကြီးရုံမှာပေါ့လေကျွန်တော်တို့ဒီမှာအခမ်းအနားကျွန်တော်တို့နမောမှုရင်မြေမဲမှာပြုလုပ်ပေးပါမယ်။အဲညပိုင်းနေ့မှာတရားပွဲပြီးရင်တော့ကျွန်တော်ဖြေပွဲပေးအစီအစဉ်ရှိပါတယ်။ကျွန်တော်တို့9ရက်နေ့ကနေပြီးတော့13ရက်နေ့တွေမှာကြောက်ရွံ့လာကြတဲ့ကျွန်တော်အပိတ္တတွေကျွန်တော်တို့ဘုဂျုတ်အိနောက်ဘုဂျုတ်စာတင်ခဲ့တဲ့ဒီပင်ကကြောင်းတိုက်နောက်ဘုဂျုတ်ပြတဲ့ဖရာကြီးအိတ်တနာလေးလာတဲ့ပုဂ္ဂိုလ်တွေကိုစီစီကားဖြစ်အောင်ကျွန်တော်လုပ်ထားပါတယ်။ဘုဂျုတ်နဲ့ပတ်သက်တဲ့ဓာတ်ပုံတဲ့ရတွေပြားကန်းနေတဲ့အများကြီးပါဝင်ပါတယ်။ကျွန်တော်တို့ဟာကြောက်ရွံ့လာကြတဲ့အဖွဲ့တွေအားလုံးကျွန်တော်တို့ဘုဂျုတ်ချစ်တဲ့လူလားအလုံးနမောမြို့လာပြီးပြည်သားအလုံးကိုကျွန်တော်တို့တစ်ဖက်ရင်ပြည်ပြုံနံပြတမင်းစီစံကျွန်တော်ကြွေးပါမယ်ခင်ဗျမကွေးတိုင်းဒေသကြီးနမောက်မြို့နယ်မှာကျင်းပပြုလို့မယ်ဗိုလ်ချုပ်အောင်ဆန်းနှစ်တရာပြည့်မွေးနေ့ရာပြည့်ပွဲတော်ကျင်းပရေးအတွက်သတင်းစာစာနယ်ဇင်းရှင်းလင်းပွဲအခမ်းအနားစီစဉ်ရာပထမဦးစွာအခမ်းအနားကိုတက်ရောက်လာတဲ့ရာပြည့်ပွဲတော်ကျင်းပရေးဘုတ်ဦးဆောင်ကော်မတီဝင်များသတင်းနဲ့စာနယ်ဇင်းများမှတာဝန်ရှိသူများနဲ့ဧည့်သည်တော်များကနေရာယူပြီးတဲ့နောက်မှာတော့နမောတတ်တတ်သုံးချင်ယူဆိုပြီးဓမ္မိကရမကြောင်းတိုက်ဆရာတော်ဘုရားကြီးကဆုံးမဩဝါဒနဲ့ဖွင့်လှစ်ပေးခဲ့ပါတယ်။ဘုန်းကြီးကတိုက်တာလာရပါဘူးတဲ့။ဘုန်းတော်ရဲ့ဘုရားခန္ဓာကိုယ်ဒါရအမြင်အပြင်အိမ်တော်မှာတော့ရာပြည့်ပွဲတော်ကျင်းပရေးဘောဦးစီးကော်မတီဥက္ကဋ္ဌဦးဟန်စုံမှရာပြည့်ပွဲတော်ကျင်းပခြင်းရဲ့ရွေးချယ်များကိုရှင်းလင်းတင်ပြခဲ့ပါတယ်။ကျန်ပါကျန်ပြရတဲ့ကျတော့ဒီကရမစရောအဲဒီဘွားအနာရောညာဒီဘုကောဘောညာဟဲ့ရာတန်ကြီးနမအရောကဒီလုပ်ငန်း9ရက်9လကျင်းပမယ်ဆိုတော့အစီအစဉ်တွေကဟိုများပါတယ်များတဲ့အတွက်ကြိုတင်ပြင်ဆင်ရမယ့်လုပ်ငန်းတွေအများကြီးရှိပါတယ်အဲတော့ဒီမှာဒီကျင်းပဖို့တက်လဲဒီဆော့ကော်မတီရဲ့အသေးသေးဖွဲ့စည်းပြီးတော့ဆောင်ရွက်နေတာဖြစ်တဲ့အတွက်အခုစပြီးတော့ရံမုံငွေတွေပါတယ်လဲလူကန်းနေပါပြီအဲတော့လုပ်ငန်းတွေလည်းချုပ်စနေပါပြီနောက်စာနယ်ဇင်းဟိုမဂ္ဂဇင်းနဲ့ပတ်သက်လို့လဲဒီထုတ်ဖို့ရှိတဲ့အတွက်ကြိုပြီးတော့ဒီဟိုဆောင်ရွက်ချက်တွေရှိတဲ့အတွက်ဒီအခုလာဆက်ပြီးတော့ဆောင်ရွက်ခြင်းဖြစ်ပါတယ်။အဓိကအခမ်းအနားကြီးကတော့ဟိုဘုကျိုးရဲ့မွေးနေ့ဖြစ်တဲ့ဖေဖော်ဝါရီ23ရက်နေ့မှာကျင်းပမှာဖြစ်ပါတယ်။အဲတော့နိုင်ငံတော်ကဒီအဓိကခေါင်းဆောင်ပုဂ္ဂိုလ်ကြီးတွေလည်းတက်နေအောင်အငယ်ရူးတွေကစူးစမ်းပြီးတော့ဖိတ်ကြားနေပါတယ်။သူတို့ဟောပြောနေအောင်ပေါ့လေ။အဲအဲ့ဒါအတွက်ကိုပြင်ဆင်နေပါတယ်။နောက်ဟိုတချို့အလှူရှင်တွေရရှိတဲ့အတွက်မြို့နယ်မှာရှိတဲ့တန်ခါးတွေတထောင်လို့ဒီသိန်း200ကျော်ကုန်ခံပြီးတော့ဒီသင်္ကန်းတွေပေါ့လူမဲ့ဒီလူရှင်တွေလည်းရှိနေတဲ့အတွက်ဒီနမောက်မှာစီစကားကဖြစ်သွားမှာပဲအလားတူပဲဒီကြွားရောက်လာတဲ့ပုံကိုယ်တွေကိုလည်းဒီဘုရုပ်ကြိုက်တဲ့ဟိုပဲပြုံးတဲ့နံပြားလည်းကြွေးဖို့အစီအစဉ်တွေရှိပါတယ်အဓ
ဒီကတော့ဟိုဥရောမြန်မာနာလူငယ်အတွက်ဒီမှာလူငယ်တွေကဘ ෝජ ိုးရဲ့ဒီမြင့်မြတ်တဲ့စိတ်ယူတာတဲ့စိတ်အဲ့ကောင်တွေဟိုနိုင်ငံကိုချစ်တဲ့စိတ်ဒီလွတ်လပ်ရေးဘ ෝජ ိုးပန်းအဲ့ဒါတွေကိုလူငယ်တွေပို့သိစေချင်တဲ့အတွက်နောက်တစ်ခေတ်မှာဘ ෝජ ိုးလိုပုံကိုယ်တွေပေါ်ပေါ်ပေါက်လာပါစေလို့ဟောပါမှာမြန်မာကျန်တဲ့ဒီပွဲကိုကျင်းပခြင်းဖြစ်ပါတယ် ဆက်လက်ပြီးရှားပြေပွဲတော်ကျင်းပရေးဘိုးဦးစီးကော်မတီတွင်ရီမှုဒေါက်တာစိုးမင်းမှာနမောမြို့မှာကျင်းပမယ်ရှားပြေပွဲတော်လုပ်ငန်းစီမံခြင်းများကိုရှင်းလင်းခဲ့ပါတယ်အဝေးရောက်လာတာဖြစ်ပါတော့တော့မှာဒီနောက်ပါတယ်ကျတော့ရှင်ရဲကဒေါက်တာရှင်ရဲလေးတရာနမနိတာကျတော့ရှင်ဝီရိယအဲ့ဒီနောက်မှာတော့တက်ရောက်လာတယ်သတင်းနဲ့စာနဲ့ဇင်းမြတ်မှာပုံကိုများနဲ့ဧည့်သည်တော်များကဝိုင်းဝန်းအကြံပြုဆွေ
ူများကမင်းမြတ်တီများကိုပြန်လည်ရှင်းလင်းခဲ့ပါတယ်ခင်ဗျာအာအရင်တော့ကတော့ဒီလိုပွဲမျိုးတော့မကြုံဘူးပေါ့ညီလေးအကိုတို့ဦးစီးကျင်းပါတာဆိုချန်ကဲနှစ်ကတော့1300ပြည့်အေးရောပုံစင်တူသပင်ပွဲတော့ခန်းခန်းနာနာကျင်းပါခဲ့ပါတယ်။အာညီလေးရဲ့ဒါတို့ပမာပြီမှာနှစ်ပေါင်း100ကျော်ကျွန်တော်တပေါက်ပွားရောက်နေရနေပြီးတော့ကဲတင်ခဲ့တဲ့အဓိကခေါင်းဆောင်ကြီးတယောက်ကတမိုင်းကိုဖော်ထုတ်တာဂုံပြူတာဘာနဲ့မှလဲလို့မရပါဘူး။ဟုတ်တယ်မလား။ဟိုရှင်းပြောရင်ဒိုးမိဘဆိုတာဒိုးအတွက်ပဲကျေစုပြုတာချန်နဲ့လူတန်းသားတွေအတွက်မပါဘူးလေ။ဘိုးကျုပ်ဆိုတာကဒိုးတနိုင်ငံလုံးရဲ့မိဘပဲ။တနိုင်ငံလုံးရဲ့မိဘကိုတနိုင်ငံလုံးနိုင်ငံလူနိုင်ငံသားတွေဂုံပြူတာကလုံးတဲ့နဲ့အလုပ်တရပါ။ဘိုးကျုပ်အောင်ဆန်းရဲ့နှစ်တရာပြည့်မွေးနေ့ကျင်းပရတဲ့ရည်ရွယ်ချက်ကတော့ဘိုးကျုပ်အောင်ဆန်းဖြစ်စေခြင်းနဲ့စီးလုံးညီညွတ်မှုနဲ့ဘိုးကျုပ်အောင်ဆန်းမြန်နိုးတဲ့အမတ်တရားကိုရဲဝင့်စွာဖော်ထုတ်ပြောဆိုလှုံ့ဆော်နိုင်မယ်အနာဂတ်မျိုးဆက်တင်မြန်ပေါ်ထွန်းလာစေဖို့ပြည်ကျော်အောင်တော်ခဲ့ကောင်းခဲ့တန့်ခဲ့တဲ့ဘိုးကျုပ်အောင်ဆန်းရဲ့ကြုံတော့ကြုံခဲ့လာသောနှစ်တရာပြည့်ကိုတမိုင်းတခင်မှာမှတ်တမ်းတင်ကြံရင်စေဖို့နတ်မောက်ဇာတိဘွားအမျိုးသားကောင်းဆောင်ကြီးကိုနတ်မောက်သူနတ်မောက်သားနေသူနေသားများနဲ့တိုင်းသူပြည်သားများကပူးပေါင်းပြီးဝေးရမြေအမတ်တရားကိုဂုံပြူနိုင်ပွဲဖြစ်စေဖို့အတွက်ဘိုးကျုပ်ဆိုတော့ဘလို့လူလဲဟိုနောက်ခေတ်လူငယ်များအတူတူတည်ပွားနိုင်မဲ့အထိမ့်မဲ့ပွဲကြီးဖြစ်စေရဲ့ဘိုးကျုပ်ရဲ့သူမတူတဲ့အရေးချက်စိတ်တဲ့များကိုသိရှိနိုင်ဖို့အတွက်ရည်ရွယ်ပြီးရာပြည့်ပွဲတော်ကိုကျင်းပခြင်းပဲဖြစ်ပါတယ်ခင်ဗျာအာတဲ့ရောက်တဲ့ဖြစ်တဲ့အကြောင်းကတော့ဘိုးကျုပ်ဆိုတဲ့အတန်နဲ့ကျွန်တော်တို့ဒီနတ်မောက်ဆိုတဲ့အတန်ကကျွန်တော်ရဲ့ရင်ထဲကိုတော်တော်ထီရောက်စေပါတယ်ဒါကြောင့်မလို့ဘုကျုံမွေးနေ့ကိုလည်းပြီးခဲ့တဲ့နှစ်မှာကျွန်တော်တို့ကြီးမြတ်နိုင်မျိုးနဲ့မှာဘုကျုံမွေးနေ့ကျွန်တော်တို့ကျင်းပပြုခဲ့ပါတယ်အဲ့ဒီတွက်လည်းအခုဘုကျုံနှစ်တရာပြည့်လောက်တော့မယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါအတွက်လာပြီးတော့လူငွေလာလူတာပါအဲလူရတဲ့အဖြစ်ကတော့ကျွန်တော်တတ်နိုင်တော့ကျွန်တော်လူဖို့တော်တော်ရှိပါတယ်အဲ့ဒါကိုယ့်ရဲ့ငွေကြေးခန္ဓာရကျွန်တော်တသိန်းလူလိုက်ပါတယ်ဒါလည်းကျွန်တော်နောက်ထပ်လည်းလူဖို့လည်းရှိတယ်လူနေတဲ့လူတွေကိုလည်းကျွန်တော်စုဆောင်ပေးပါတယ်ဒီဟာကကျွန်တော်တို့ဘက်တော့မှကြုံအောင်ဖို့တော့ဘိုးကျုပ်အနှစ်တရာပြေရဒါကျွန်တော်တို့ရင်ထဲမှာငငယ်လေးတွေကဘိုးကျုပ်ကအသေးဆွဲပါကျွန်တော်ကိုယ်တိုင်လည်းဘိုးကျုပ်အင်ဂျီကိုအများတန်းဝေးလို့ရှိပါတယ်တီရှပ်တွေဝေးလို့ရှိရင်ဘိုးကျုပ်ပါတဲ့အင်ဂျီကိုကျွန်တော်အများတန်းဝေးလို့ရှိပါတယ်ကျွန်တော်ဒီလိုလူတန်းတဲ့အတွက်ကျွန်တော်တို့ဘိုးကျုပ်ကလွတ်လပ်ရေးဖခင်ကြီးလည်းဖြစ်တယ်လွတ်လပ်ရေးဖခင်လို့ပြောလိုက်တာနဲ့တစ်ဆက်တည်းပဲကျွန်တော်တို့တခင်လူမျိုးဟာဗမာလူမျိုးကတခင်ပဲဆိုတဲ့အောက်စွာကိုလည်းတို့မှအစည်းအဝေးရပေါ်ကျူးပြီးသားလည်းဖြစ်တယ်နောက်တစ်ခုကကျွန်တော်တို့အမျိုးဘာသာတာဝန်ကိုလည်းဆောင်ရှောက်ပြီးသားဖြစ်တယ်အဘိလူလဲဆိုတော့ဗိုလ်ချုပ်ကကျွန်တော်တို့မြန်မာတိုင်းရင်းသားစစ်စစ်ကမွေးဖွားလာတဲ့ခေါင်းဆောင်ပါဆံပြခေါင်းဆောင်ပါအဲ့နောက်မှာတော့ဗိုလ်ချုပ်အောင်ဆန်းရာပြည့်ပွဲတော်ဖြစ်မြောက်ရေးအတွက်အလူရှင်များကအလူငွေများပေးအပ်ခဲ့ပါတယ်ခင်ဗျာအဲ့နောက်မှာတော့ခန္ဓာကိုဗုဒ္ဓသာသနာစီတံတိတ်တူ၃ချိန်ရွတ်ဆိုပြီးအောင်မြင်စွာရုပ်သိမ်းခဲ့ပါတယ်ခင်ဗျာဘုကျုပ်ရဲ့နှစ်တရာပြည့်မွေးနေ့ပွဲကိုနတ်မောင်မြုပ်ကန်နေသူနေသားများကမိဘပြည်သူများနဲ့ပူပေါင်းပြီးစီကားတိုက်မိတ်စွာကျင်းပမှာဖြစ်ပါတယ်ဒီစင်စကိုကြည့်ရှုနေကြတဲ့မိဘပြည်သူတွေလည်း2015ခုနှစ်ဖေဖော်ဝါရီလ17ရက်မှာကြာရောက်မဲ့ဘိုးချုပ်ရဲ့နှစ်တရာပြည့်မွေးနေ့ပွဲတော်ကိုပါဝင်ဆင်နွှဲနိုင်ဖို့အတွက်ကျွန်တော် Sky နဲ့ Update အဖွဲ့သားတွေကရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မိဘပြည်သူညီကိုမောင်နှမများအားလုံးလည်းချမ်းသာခြင်းဒုက္ခနဲ့ပြည့်စုံကြပါစေခင်ဗျာ။ Sky နဲ့ Update Channel ကိုကြည့်ရှုအားပြီးတော့လည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။